အမြဲတမ်းစွတ်ကြဲခြင်းဤနဲ့အစိုးအစုတ်တာဝတ်တဲ့ဘုံညိုတယောက်ဒီနေ့တော့စတိုင်ကြကြဝတ်စင်ပြီးရက်ွက်တွေထွက်လာပါတော့တယ်လမ်းချောက်ပုံကလည်းစောင်းကြွားစောင်းကြွားနဲ့သူ့ကိုယ်သူပွဲလွန်သွားချပြီဖြစ်တဲ့မိုက်ကယ်ဂျက်ဆင်လူလူမြင့်လဲ့ဆရာလူလူနဲ့မြင့်လဲ့ပဲပြတော့မလားမိုက်ကယ်ဂျက်ဆင်လူပဲကပြတော့မလားစော်ကြည်မူးညူဆိုတဲ့အတိုင်းစော်နဲ့တွေ့ဖို့များဖြစ်နေမလားဘာကြောင့်လဲဆိုတာကျွန်တော်တို့စောင့်ကြည့်ရပါတော့မယ်မုံညုံမုံညုံဟာမင်းရလဲကွာခေါ်လိုက်ရတာငါတော့မမြင်ဘူးလားကွာမင်းရငါကလမ်းသွားပြီဆိုရင်ငါဘသူ့ဘုံမှာလိုက်မကြည့်တတ်ဘူးအလုံးဝပဲငါ့ကိုအယုံစုဆိုင်ပြီးတော့ကြည့်နေစရာတနည်းအားဖြင့်ပြောရမယ်ဆိုရင်တော့ကျော်ဟင်းကိုလူတွေကသိတယ်ကျော်ဟင်းကဘသူ့ဘုံမှာမသိဘူးဒါပါပဲအဓိကတော့မလီကြီးကြီးကျယ်ကျယ်တွေလုံးလို့ကွာမင်းကလည်း sorry မင်းကအခွင့်အရေးတစ်ခုပြောရချင်တယ်ပါလေပါလေဩတာမျိုးတော့မင်းလက်လွတ်လို့ရမလားကွာငါလည်းလိုက်မှာပေါ့အဲ့ဒါလိုက်မှာလားလိုက်မှာပေါ့လိုက်မယ်ဆိုဂိုးပဲဂိုးမယ်ကွာအာဟိုနေုံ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 ဖေရငါအိမ်ရောရမ်းရမ်းဆွနေကွာငါအဖြူအောင်ဝက်တယ်လားတွန့်တင်သွားတယ်။ဩမင်းကလေဒီမှာမိချမ်းကိုငါတို့သိထားတဲ့တရင်ပေးမလို့ကွာ။အချိန်တခုရအောင်ဒီလိုပြမယ်ဆိုတာငါသိပြီးသား။လိုက်မယ်။သွားမယ်။ဟုတ်။အားလုံးငါနောက်ကလိုက်ခဲ့။အားချုပ်ကတော့ကြောမတတ်နဲ့လာလို့ပဲအားလုံးရဲလိုက်ကြတာကိုရှင်မှာကားသီးပြနေတယ်ဒါလက်ခုလက်မှာပဓာယိတာကူညီရမယ် Go ဟောခဏလေးနေကြအောင်အเจ้าကိုသွန်းပေးလာအောင်အဲ့ဒါလေးဟဲ့လူခင်ဗျဘာပြင်လာလဲကားပြက်သွားလို့တိုးပြီးနိုးရင်နိုးနိုင်လားနိုးတာဗောခင်ဗျဒဲပြောနိုးမှလားပြောနိုးတယ်နိုးတယ်နိုးမှဆိုကားကောင်းတော့တက်သွား Okay အေးတော့တော့ကဲခင်ဗျတော့တိုးမယ်ဟေးငါညာလာပဲတို့တော့ဆက်လို့ရပြီလား1 2 3တို့ငါတို့နေတာတို့တို့ငါတို့နေတာတို့တို့ဒီအောင်နေငါတို့နေရတို့လေအားနဲ့မနဲ့တို့လေအေးနော်ပြီနော်ပြီနော်ပါပြီโอเคဟေးရပြန်ပါလေလုံးကြည့်တဲ့နေရာလေးပေါ့မင်းတို့ကလည်းကွာတရက်ကွာလုံးမနေဘူးတဲ့အိမ်ကိုမရှိဘူးပတ်ပြောင်းနေရခုပစ္စည်းတွေတော့မင်းမနေကူမေကူမတဲဘူးလားနားနေပြီလေအပေါ်မှာမင်းမနေပဲအပေါ်မှာနားနေပြီလားနားနေပြီအစိုးကြီးနားနေငါတို့ကူတယ်မယ်ကွာအဲဆိုရင်လည်းပဲပြန်လို့ရပေးအဲဆိုလည်းထုံကြည့်ကြည့်စပင်ထုံကြည့်ကြည့်စပင်မင်းတဲမှာပေါ့မင်းလို့ဟာငါတန်းကြီးကတည်းကဝါရမေးဟေးငါတို့လာရောက်ပါမယ်ဟာချင်းတော့လာပါ知らぬ同士が